မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ရောက်ရှိနေတာကတော့ကနုကမာမြားကိုအနုပညာလက်ရမြောက်သောပစ္စည်းများအဖြစ်ဖန်တီးကထုတ်လုပ်ရောင်းချလျက်ရှိတဲ့ကန်နမာကနုကမာဆိုင်ပဲဖြစ်ပါတယ်ဘယ်လိုအနုပညာမြောက်တဲ့ပစ္စည်းများကိုရောင်းချလျက်ရှိတယ်ဆိုတာကတော့ကျွန်တော်နဲ့အတူဝင်ရောက်လေ့လာကြည့်လိုက်အောင်လားခင်ဗျာ ကမ္ဘာကနုကမာနုပညာလုပ်ငန်းသည်မြန်မာနိုင်ငံ၏နယ်မြေကြီးပလဲများထွက်ရှိရာဘိမျိုးရှိကမာကောင်များအားကုန်ကျစ်အဖြစ်မှာယူပြီးမြန်မာလက်မှုနုပညာလုပ်ငန်းများအားဖန်တီးပြုလုပ်၍နိုင်ငံတကာသို့တင်ပို့ရောက်ချလျက်ရှိသောရန်ကုန်မြို့၏ပထမဦးဆုံးလုပ်ငန်းတစ်မျိုးဖြစ်ပါသည်။အမောရုဆိုင်ကကုန်ပစ္စည်းတွေထူးခြားချက်ကိုသိကြပါရခင်ဗျာ။အထူးကကမာကောင်ညာကောင်ရွေးချယ်မှုနဲ့ပြုလုပ်ထားတဲ့အတွက်
ူကိုပို့ပြီးဆွဲဆောင်မှုရှိပါတယ်။အဲ့ဒီအချက်ကကျမတို့ဆိုင်ရဲ့ထူးခြားချက်လို့ထင်ပါတယ်ရှင်။အမတို့ဆိုင်ကဘလို့ပစ္စည်းတွေများအဓိကထားပြီးရောင်းချပါလဲခင်ဗျ။အမတို့ဆိုင်ရဲ့အဓိကထုတ်ကုန်ပစ္စည်းတွေကတော့အင်ဂျင်အလားစင်ပစ္စည်းအမှတ်တရလက်ဆောင်ပစ္စည်းနဲ့လူသုံးဆောင်ပစ္စည်းတွေကိုအဓိကထားပြီးထုတ်လုပ်ပါတယ်။ရုံးနဲ့ကမာကိုပေါင်းစပ်ပြီးရောပို့ပြီးလှပဆန်းတဲ့ဒီဇိုင်းလေးတွေကိုလည်းပြုလုပ်နေပါတယ်။ကမာချက်ကိုအသုံးပြုပြီးတော့ဗမှုပညာရှင်တွေနဲ့မြန်မာမှုဒီဇိုင်းမျိုးစုံကိုလည်းထုတ်လုပ်ရောင်းချနေပါတယ်။လက်မှုပညာပြည့်တဲ့အတွက်ကြောင့်မို့လို့ပြုလုပ်တဲ့ပစ္စည်းတိုင်းမှာတော့အမှုပညာဆန်းစွာနဲ့အမှုစိတ်အောင်တည်တည်ချာချာပြုလုပ်ရပါတယ်ရှင်။အမတို့ဆိုင်ရာကုန်ပစ္စည်းတွေကိုဗန်နိုင်ငံတွေကိုအများအဓိကထားပြီးတင်ပို့ရောင်းချပါလေခင်ဗျ။အဓိကတင်ပို့ရောင်းချတဲ့နိုင်ငံတွေကတော့ဂျပန်နိုင်ငံ၊ထိုင်းနိုင်ငံ၊ကနေဒါနိုင်ငံ၊ပြင်သစ်၊ဂျာမနီ၊ကိုရီးယား၊တူရကီနဲ့အီတလီတို့ကိုတင်ပို့ရောင်းချပါတယ်။အများကြီးပဲနော်။အဲ့ဆိုတော့သူတို့နိုင်ငံတွေရဲ့လိုအပ်ချက်၊စိတ်နှစ်သက်မှုတွေပေါ်မှာရောအမအနေနဲ့ဘလို့ဝန်ဆောင်မှုတွေများပေးပါလဲခင်ဗျ။နိုင်ငံတကာပြောင်းဝဲတွေသွားတဲ့အခါမှာဝယ်သူနဲ့ထိုက်ရိုက်ပြောဆိုဆက်ဆံရပါတယ်။ပြောဆိုတဲ့အခါမှာသူတို့လိုချင်တဲ့ဒီဇိုင်းကိုအမတို့ရဲ့ idea နဲ့ပေါင်းစပ်ပြီးတော့ထုတ်လုပ်ပေးပါတယ်။ကျွန်မအခုလက်ရှိလုပ်နေတဲ့အလုပ်ကိုအနည်းပညာတင်ရလို့ခံယူထားပါတယ်။ဒီဒီလုပ်ကိုပဲလုပ်လို့ပါ။ဟိုမိမိရဲ့လုပ်ကိုလေးစားတန်ဖိုးထားမှုရှိရမယ်ဖြစ်ပေါ်လာတဲ့အခက်အခဲတွေကိုလည်းမစုံမညစ်ဆွဲနေတီးခန့်စိတ်နဲ့ကြိုးစားမယ်ဆိုလို့ရှိရင်အောင်မြင်မှုရရှိလာမှာကတော့အကံမလွဲပါပဲရှင်ကမာကွန်ဆိုတာအမှန်တကယ်တော့အစွန်ပစ္စည်းလေးတစ်မျိုးပါအခုလိုမျိုးအစွန်ပစ္စည်းကိုအမှုပညာနဲ့ပေါင်းစပ်လိုက်တဲ့အခါမှာတည်တက်လပဒီဇိုင်းဆန်းသက်တဲ့အမှုပညာလက်ရပစ္စည်းများထွက်ပေါ်လာပါတယ်ပုံမပြီးပြည့်စုံတဲ့တည်င်းချက်လက်များကိုရယူခြင်းနဲ့ဆိုရင်တော့ www.bangkokbank.com/ideakanu ကိုကလစ်ကလေးတက်ချက်သာနှိပ်လိုက်ပါခင်ဗျာကျေးဇူးများကြီးတင်ပါတယ်ခင်ဗျာ